တော်တော်များတော့အဲနေညိုရီကိုရစေချင်တာပေါ့ကိုပဲကိုပဲကိုဆွဲရတယ်လို့ပြောလို့ပြန်ရစေချင်တာပေါ့အဲကိုကိုရစေချင်ပါတယ်အဓိကကတော့အဲကျွန်တော်ကဟိုညာလေးရှင်ညာလေးညာလေးရှင်ကိုရမ်းချစ်တဲ့အင်းသားကိုလေးပါမို့ခဏညာသေဆောင်တာပေါ့အခရိကကညာလေးရှင်အင်းသူလေးပါနော်စိတ်တူနေတယ်ပေါ့ဒီနေ့မှာတော့တို့တော်တော်လေးကြာကြာနေခဲ့ရနော်လာချီလာချီနေမနေ့မိုးလင်းရနေမိုးချုပ်ကြည့်လိုက်ရင်ရေပေါ်မှာကြီးပဲနောက်ကို့အဖွဲသားတွေကြီးပဲမြင်ရတာဟောရေထဲမှာအဲ့လောက်ကြီးကြာကြာတစ်ခါမှမနေဘူးအဲ့ဒါတော့မတရားပဲအဲ့ဒါကပါကြီးလေပြောပြောလိုက်ပါဘာမအတိတ်ကအမှတ်တရပဲလေနော်လေးတွေကမြေကြီးမထည့်ဘူးမြေကြီးမနေရအဲ့အဲ့လေးတွေတော့တော့ကျွန်တော်ကမြေကြီးရမ်းနေတယ်ပြောင်းလို့ပါဒါမဲ့ရိုက်ထားတာနဲ့ကျွန်တော်တို့ဒီအခုခေတ်အနေထားပြောင်းလဲစရာတော့ဘာမှမရှိပါဘူးမရှိနိုင်ဘူးကျွန်တော်ဒါကတော့ပြည်သားပေါ်ကြာမှာပဲထက်ကြည့်ရမှာပဲမပြောင်းလဲဖို့များပါလေသူလည်းပြောရတယ်ပြောစံပြောတာအေးစူးပြောတာမချောင်းစကားတော့တင်ရတယ်တင်ရဆိုတာဇာညုံနဲ့ပါတဲ့အင်းစကားတွေကိုဟိုအတိအကျပြောရတယ်အဲ့ဒီကပြောတဲ့အင်းစကားတွေကိုအဲ့ဟိုအဲ့မှာဒီဆက်လီမုံနဲ့အင်းသားတွေရှိတယ်အဲ့အင်းတွေရှိတယ်အဲ့အင်းတွေကလူတွေနဲ့စကားသွားပြောရင်းနဲ့အင်းစကားတွေဒီလိုစကားပြောတယ်ဇာညုံနဲ့အတိုင်းပြောကြည့်တယ်သူတို့ပြောတဲ့လေတံကိုလိုက်ပြီးတော့နားထောင်ကြည့်တယ်အဲ့ပေါ်ဟိုအင်းထဲမှာကြီးပြီးတော့အင်းထဲမှာဝေးအင်းထဲမှာကြီးလာလူမဟုတ်တော့နည်းနည်းတော့ခက်ခဲတော့ရှိတာပဲဟိုဘလုံးကတော့အင်းသားဆစ်ဆစ်ခေါ်ရရင်တော့တမျိုးကလောက်ယူရတဲ့ဟာဖြစ်တယ်တော့အနည်းစားဆုံးတော့ကိုရီးယားကြိုးစားထားတယ်ဟုတ်အဲသမီးစာပြီဘလားစာပြီဘလားနောက်ဆုံးအဲ့လိုလေးရှိရဲအဲ့ဒါလေးတော့ဘလားဆိုတဲ့ဟာလေးပြီအောင်တော့အဲခုပြောကြည့်တော့အမဟုတ်အဲ့လိုမပြောဘူးဘလားအဲသူအဲ့ဒါလေးတော့ဟိုတကြလိုက်မှတ်ပြီးတော့ပြောရတာပေါ့ဘာလို့ပါလဲဒီကောင်ဗီဒီယိုကအများကြီးအဲ့လိုမျိုးအိုက်တင်လို့ရှိရအောင်ตัวญมาลีญมาลีฉิลาลาพี่รอตัวอะพี่โขขอทุบได้2รอบอยู่2รอบตูเนี่ยซูซูซันเนี่ยตังเงินจีนนี่ตัวบ่เนาะลาลาขอได้เออโกเรียมอมๆถูกกันเนาะแล้วก็เปลี่ยนเจอได้อะพี่ซีนนี่ดีตามิ3รอบก้าวลูกอินชิ้นปูก้าวได้หนูเชิญเนาะอินชิ้นด้วยปูพี่รออะกงลงก้าวลูกบ่ามอมๆตะเกยหัวผิดเลยส่วนปูพี่รออะลูกอมงคันพี่รอตูโลยกส่งไปได้เหรอหูเป็ดกูปูสปูผิดตัวเลยเชิญกูก้าวมาแล้วจริงๆตัวอะไรแต่ถ้าสมมุติเลยกูตะมี้อยู่ประมาณเป็นเพราะว่าซีซั่นน่ะทําไล่ตาเนาะไอ้อะไรမျိုးกูมิกิมิตาဆိုတာမျိုးじゃတလဲไอ้มิกิมิตาเนี่ยอธิษฐานยังต้องเลือกแต่ผู้ขันษาแต่ผู้เนาะอันนี้เสร็จสมเนาะไอ้มิตาเนี่ยอะไรเนี่ยลงอยู่ลงไม่อยากเอาก็ไอ้ชูตาไม่โอเคไปกูตะมี้อยู่ด้วยเป็นอาจารย์เอจิ้งกูเนาะไอ้เนี่ยก็คือขายเอจิ้งกูจะยอมเสียชีวิตแต่กูตะมี้อยู่ชื่อไม่อยากไอ้เรื่องของนั้นยังก้าวนะยังก้าวนะတကယ်ကိုဒီဇိုင်းမှာစောင့်ကြည့်ရတယ်ကိုလည်းပါတယ်ခမ်းလို့လည်းဖြစ်တယ်အဲ့တော့သူတို့ဆောင်တာကြည့်ရတော့တကယ်တော်ပါတယ်ကားတိုင်းကားတွေတော့အများကြီးကိုကိုက်တာမိပါတယ်အင်းသူလေးညာလေးရှင်တော့ဖြစ်မယ်လို့ထင်တယ်နော်တကယ်လည်းချစ်ဖို့ချစ်ချင်ပါဘူးကိုညမမျိုးကိုညှို့လာတယ်မဟုတ်ပါဘူးကြည့်ကြပါပါဘာလို့ဆိုကျွန်တော်နိုင်ငံရဲ့ဟိုကျွန်တော်ရောက်ခဲ့တဲ့ပြောညောင်နိုင်ငံမှာအလှပတွေအများကြီးရှိတယ်လေလူတည်သေးတာရောနော်လူမတည်သေးတာရောအများကြီးရှိတယ်အဲ့ဒီအဲမှာမှာအင်္ဂလိပ်ဒေသဆိုတော်တော်များတယ်အလှပတွေအဓိကအလှပတွေရဲ့ဥစားကားတွေကအဲမောင်မားချစ်ချင်းမေတ္တာတွေရဲ့နောက်အဲချစ်သူအဖြစ်ချစ်ချင်းမေတ္တာအဲ့ဒါတွေကိုဖော်ပြထားတဲ့ကားဖြစ်တဲ့အကြောင်းကိုအဲပရိသတ်စိတ်ကြိုက်ဖြစ်မဲ့ကားတစ်ခုလို့ပြောလို့ရတယ်နောက်ဟိုဘာတွေပါသေးရနော်ဟိုအင်္ဂလိပ်ဒေသရဲ့တိုက်တီးတိုက်တီးအတားကြီးပါလေ။အင်းလေးရွေးရအတားကြီးပါလေ။တိုက်တီးကြီးပါ။ဟုတ်ကဲ့အဲ့ဒါကြီးပါမယ်။ဒီနေ့ကတော့ Academy ဖွဲ့ရတော့ကျွန်တော်တိတ်ပြစ်မှန်ပေးမယ်။ဒါနဲ့ဟိုကျမကြီးအချင်းလေးလေးရောက်ခဏနားလိုက်ဟိုတော်တော်များတော့အဲနေညိုရီကိုရစေချင်တာပေါ့။ကိုပဲကိုဆွဲရတယ်လို့ပြောလို့ရတယ်။ရစေချင်တာပေါ့။အဲကိုရစေချင်ပါလေ။ဟိုတော့ဟိုအကုန်လုံးတက်ပေးတဲ့ Academy လည်းရှိထားပြီးသားလေ။ဘာလို့လဲသူတို့ခံမှန်းတာသူတို့ကြည့်ရှုတဲ့ရုပ်ဆောင်ချက်တွေကိုသူတို့ကြည့်ရှုပြီးတော့အငယ်ဖြတ်ထားတာလည်းရှိတယ်။နောက်အငယ်ဖြတ်ဖွဲရလည်းအမှတ်ပေးထားရှိတယ်။သူတိုက်ဆန့်ပြီးတော့အဲသူတို့အကောင်းဆုံးဖြစ်မဲ့ဟာကိုတော့ဆိုရှယ်မီဒီယာတော်များမှာလည်းတက်နေကြပါတယ်။သူတွေဟိုရေပန်းစားနေလဲဆိုတော့အာကမင်းကောင်ဆိုတဲ့ဇလန်တွေရိုက်နေတယ်အဲမှာခမလုံးမှာ
သွေးပေါင်190ကျွန်တော်သတိလက်တစ်ချက်မလက်တစ်ချက်နဲ့ဆဲဥရောက်သွားတယ်သွေးပေါင်စောင့်တက်ပြီးတော့ဟိုဒီကတောက်လျှောက်အန်နာတွေဖြစ်တယ်အန်နာဖြစ်ပြီးအဲဒီဆေးရုံကတော့လူနာတင်ရင်နဲ့ခေါ်တယ်တန်နေဆေးရုံမှာချက်ချင်းရန်ကုန်လွှဲပေးပြီးရန်ကုန်တက်ရတယ်တော့လောဆယ်တော့၄ရက်လောက်တက်လာရတယ်သွေးပေါင်190တက်သွားတာနောက်ရှေ့မှာဖျားထားတဲ့အချိန်နဲ့ဝိဖြစ်နေတာလည်းပါတယ်နောက်အစားတော့မားတာကြီးလည်းပါမယ်ငိုရဲရလည်းသွေးတို့အခံလေးနဲ့ရှိတော့190ဘာမှမတက်ဘူးနှစ်ရက်သုံးရက်လောက်ကတော့မျိုးလုံးဖွင့်လို့မရဖွင့်ရတဲ့လူလဲတာဆိုတော့အောက်ဆီဂျင်လည်းတအားကျပါတော့ချက်ချင်းဆေးသွင်းသွင်းနေတယ်ပြီးတော့ခေါင်းလေးကဒီဘွဲ့တော့တော့ထူးထူးထောင်ထောင်လောက်ထားတယ်အာတင်းဟာအနည်းငယ်များလိုက်တာနော်ခုနှစ်နှစ်စောင့်ထားတာဒီကကြည့်ဖို့တော့ခဏပါလေဆရာတော်ကတော့50တပတ်လောက်ပေါ့အခုစကားပြောတော့တော့ကနည်းနည်းလေတိတ်မဆက်ချင်ဘူး။လမ်းတော်မသတိဘူးမရတော့။သူတို့ပြောတာချားတယ်ကြားတာလည်းကြည့်တယ်မကြားရလည်းရှိတယ်။မျိုးလုံးကြီးလည်းပြားပြီးဒီကိုယ်လုံးလည်းအေးဆက်သွားတာပြောတယ်သူ။အဲ့လိုပဲရှိတယ်။အဲ့အာကမင်းအောင်ဖွဲကဟိုဒိုက်တာတရားမင်းကြီးတို့စစ်နိုင်လို့တော်ပါလေ။ကျန်တဲ့ကလေးတွေရောအကုန်လုံးသူတို့အချိန်မီပို့လိုက်လို့မပို့ရင်တော့လည်းတမျိုးအချိန်မီဖြစ်ဖြစ်သွားမှာပေါ့။စရိုက်တွေကမျောလင်းချက်တွေအများကြီးနဲ့ရိုက်ခဲ့တာနော်။ဟုတ်ကဲ့။ဒီလေပရိသတ်အဘေးတို့နဲ့အပြင်ရိုမန်အဲအများကြီးဆိုတော့အများကြီးအားခဲ့တာပါလေဒီကနေပတ်သက်ပြီးတော့